MS ကနေမှပြန်လဲကြိုဆိုပါရယ်ဒီနေ့ဖျက်ပြပေးရမယ်အကြောင်းအရာလေးကတော့ MS နဲ့အလုပ်လုပ်တဲ့သူတွေအတွက်အနကုကိုတပြိုင်နက်အသုပြုနိုင်မယ် slip view အသုံးပြုနည်းကိုဖျက်ပြပေးရမှာပါဒီမျိုးပုံစံလုပ်နည်းလေးကိုဖျက်ပြပေးရမှာပါအလိုလိုပေါ်တဲ့ကိုဖွင့်ခြင်းတဲ့ application နှစ်ခုလောက်ကိုပြန်ဖွင့်နာဖို့လိုပါတယ်ဒီမျိုးပြန်ဖွင့်နိုင်ဆိုရင်ဒီမျိုးလို့ပေါ်အတွက်အလဲကုဆုံးနည်းလမ်းကတော့ဒီက window ရဲ့အပေါ်မှာရှိတဲ့အစိမ်းရောင် button လေးကိုနှိပ်ပေးပါပြီးသွားပြီဆိုရင်ဒီအောက်ကကိုကစခွင့်ရဲ့ဖေဘက်ကိုကတ်ချင်တာလားညာဘက်ကိုကတ်ချင်တာလားရွေးပြလို့ရပါတယ်။ဒါကိုဖေဘက်ကိုကတ်ချင်နေဆိုရင်တော့ဒီက less or စခွင့်ကိုရွေးပြပါ။ဒါကိုကလစ်နှစ်ချက်နှိပ်လိုက်ပါ။ဒါဆိုရင်ဒါအော်တိုညာဘက်ကိုကတ်သွားပါပြီ။အတခုကိုနေရာကျချင်နေဆိုရင်တော့ window နှစ်ခုချာမှရှိတယ်။ particle line ကိုထွက်ဆွဲပေးပါ။ဒီမျိုးလုံးမှာဟိုဘက်ဒီဘက်ဆွေးမှာကိုလိုအပ်တလို့ခြေချုံပြုလုပ်လို့ရပါတယ်အစ်လစ်ပြုအသုံးပြုနေရင်အခြားအပ်တို့မဟုတ် desktop ကိုကြည့်နေဆိုရင်တော့ထပ်ပတ်ပေါ်ကိုလက်လေချောင်းနဲ့ဆွေးပေးပါဒါဆိုရင် desktop ကိုကြည့်လို့ရပါတယ်ဒါဆိုရင် desktop ဘက်ကိုပြန်ရောက်ခဲ့ပါပြီအရင်အတိုင်း desktop ကိုပြန်သွားဖို့ slip view ရဲ့ဘက်ဘက်ပေါ်က expert arrow ကိုနှိပ်ပေးပါ။ဒီဟာဒါလေးကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်ဒီနှစ်ခုကပြန်ပြေးမှပြေသွားပါပြီ။